ကျမတို့ခုချိန်မှာပေါ့နော်အပထမဒုစနီမောင်နှံနေပြီးတော့ဂုဏ်တော်ချီးမွမ်းတန်ကိုနားဆင်ရမှာဖြစ်ပါတယ်ပထမတို့ယေရှုနာမ၌ဖိတ်ခေါ်ပါတယ်Amen.